Ya ba, usah je mau ba, belum ni dia lupa lah. Ya, jauh. Ha. Solo dong. Oh, dah tadi dah kena gila. ဖြူမဲမခွဲကြနဲ့တို့တူပဲလူချင်းဖေးမလို့ရိုင်းပင်လာ စိတ်တွင်ဝင်လို့သာအများကျိုးတော်ရှေ့ရှုကအားနေပါမှာရလို့ဝင်ရမှာအတိတော့ကရောက်တဲ့သူကိုပေးမလို့ကူလဲချလို့နေတဲ့သူကိုလက်ကမ်းလို့သူပရာဟိတစိတ်ကလေးမျိုးကအစေရနာဖြူလက်တွဲလို့တူတူကြိုးစားလို့တူတူလူမှုကိုကြီးအတင်းပွင့်စို့တူများတူဖြူမဲမကွဲကြနဲ့တို့တူပဲလူချင်းပေးမလို့ရိုင်းပင်နာမြင့်မြတ်စိတ်တွင်ဝေးလို့မင်္ဂလာပါခင်ဗျကျွန်တော်တို့ဒီပရဟိတဆရာလေးဆရာနေလင်းအောင်ကလာမယ့်14ရက်12လ2025ရက်နေ့တနင်္ဂနွေနေ့မှာဆိုရင်ဖြစ်စီကန်းလေးကိုအခုမြင်နေရတဲ့မဟာကန္နာယုံကာမတိုင်မှာရှိတဲ့မဟာကန္နာယုံဘုန်းတော်ကြီးကျောင်းဝင်းထဲမှာပြောင်းရွှေ့ဖွင့်လှစ်ပြီးတော့ကုသမှာဖြစ်ပါတယ်အဲ့တော့ဒီအခုမြင်နေရတဲ့ဘာဒူလန်တိုင်းတိုင်းကျွန်တော်တို့လာမယ်ဆိုလို့ရှိရင်မဟာကန္နာယုံမှတ်တိုင်မှာဒီမဟာကန္နာယုံကျောင်းတိုင်မုတ်ဦးရှိပါတယ်အဲ့မုတ်ဦးကနေပြီးတော့အခုမြင်နေရတဲ့လမ်းလေးတိုင်းတောက်လျှောက်ဆင်းလာပြီးတော့ဒီညာဘက်ကိုပွေပြီးတော့လာမယ်ဆိုလို့ရှိရင်မဟာကန္နာယုံကျောင်းတိုက်ကိုရောက်ရှိမှာဖြစ်ပါတယ်ကျွန်တော်တို့ဒီမြောက်ကလာဘက်ကလာမယ်ဆိုရင်တော့ကျွန်တော်တို့မြောက်ကလာဝိုင်းရဆင်းချင်းတရားကြော်တာနဲ့ကန္နာယုံမှတ်တိုင်ဆိုတာရှိပါတယ်ဒါကတော့ဆရာစေကူတာမဲ့မဟာကန္နာယုံကျောင်းတိုက်မဟုတ်ပဲဖြစ်ပါတယ်အဲ့တော့စီကံကိုလာရောက်ပြသမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာဒူးလမ်းမကြီးဘွားကန္နာယုံကာမတိုင်မှာဆင်းရမှာဖြစ်ပါတယ်ကာမတိုင်မှာတွေ့နေရတဲ့မဟာကန္နာယုံကျောင်းမုတ်ဦးကနေပြီးတော့တောက်လျှောက်ဆင်းလာရုံပဲဖြစ်ပါတယ်အဲ့တော့မြောက်ကလာအဝိုင်းဘက်ကလာမယ်ဆိုရင်တော့ကျွန်တော်နှစ်ကားလို့နံပါတ်10ကားလို့ရောက်ပါတယ်ဒီလိုင်းသားရဝေးပြေးဝင်းရလာမယ်ဝေဒနာရှင်တွေအနေနဲ့ကတော့အရင်လိုပဲ69ကားကိုစီးပြီးတော့40ဆုံးလာရောက်နိုင်ပါတယ်ခင်ဗျာဝေဒနာရှင်တွေအားလုံးခံစားနေရတဲ့ယောဂဝေဒနာပေါင်းဆရာနဲ့တွေ့ပြီးတော့အမြဲဆုံးတက်တာပျောက်ကင်းကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ